2022မှာကြာရောက်တဲ့မြန်မာမျိုးသူများနေထိုင်မဲ့တပညာပေးတော့ရှိုးကိုရန်ကုန်နောက်ပိုင်းခရိုင်ကျင်းမြန်နိုင်မျိုးနယ်လူမှုခြေပြုဖို့ဌာနကွန်မြူနတီစင်တာ၌ယနေ့နံနက်ပိုင်းကကျင်းပပြီးလုပ်ခဲ့ပါတယ်အဆိုပါတော်ရှိုးတွင်ကျင်းမြန်နိုင်မျိုးနယ်ထင်ရှားရင်းနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှတော်ခိုင်စာလင်းနှင့်ဒေါ်စွန်နေဒီလိုင်းတို့ကမြန်မာမျိုးသူများနေဖြစ်ပေါ်လာဖို့အမျိုးသမီး
bà đấy. ပြဝဲပြိုင်ပွဲများဟောပြောပွဲများသင်တန်းများတော့ရှုများကိုဆောင်ရွက်ပေးလျက်ရှိကြောင်းသိရှိရပါသည်။